င်္ဂလာပါဒီနေ့ကတော့အရမ်းမိုက်တဲ့ first size MSC skin ကိုကျွန်မတင်ပြမှာဖြစ်ပါတယ်ရှင်။ဖေဖေမက်လက်ပဲနှိမ့်ပြီးကုန်ပြီဒုက္ခပဲ။ကျွန်မလည်းရက်တင်မှုကတော့တော်တော်ကောင်းသားဖြစ်မဲ့ကိန်းပါပဲရှင်။ဒိုင်မွန်တစ်ထောင်လောက်ပဲအရင်စမ်းပြသုံးပြစေအောင်ဟဲ့။ point လောက်ပဲမစမ်းကြည့်လိုက်မယ်ကွယ်။ surprise တွေငါ့ကိုလုပ်ပြန်ပြီ။ဒီလမ်းမှာရှင်ကျွန်မ skin တွေ free တအားပေးရပဲနော်။ကျွန်မရှင်စိတ်ကြိုက်နေတာပြောစမ်းမလို့တော့။ရှင်တို့တည်းကျွန်မတော့မနေတတ်တော့ဘူးရှင်။ Valentine လည်း free ပေး Street Fighter လည်း free ပေးအခုလည်း Valentine free ပေးပြန်ပြီ။ဒါပဲဖြစ်ဖြစ်ကျေးဇူးတင်ပါတယ်ရှင်။အဲ့ဒါဆိုလို့ရှင်မစိုးဘူးနော်တကောင်ယူရနှစ်ကောင်ရတယ်ဆိုတော့အမလေးအရမ်းတန်တာပဲရှင်။ Valentine ကလာလို့ရှင်ကျွန်မထပ်ဝယ်အောင်ပါရှင်။အခုရက်ကျွန်မ Diamond နဲ့ကျန်းတဲ့စုဆောင်းတာရယ်နော်။ဒီကနေရတဲ့ token လေးကနဲ့ထပ်ပြလှည့်ပါမယ်ရှင်။ first size MSC skin ဝယ်ဖို့ကကွာရမတော့သေးဘူးရှင်။ Diamond နဲ့လောက်ထပ်ပြသုံးပြီးလှည့်ပါမယ်ရှင်။ကွာရဘယ်လိုပေးရလဲမသိဘူးကျွန်မလည်းမတော့တဲ့ဘူးဖြစ်နေရောရှင်။အကြံရပြီဘာစီရဲ့ skin ဝယ်လို့ရှင်ကျွန်မကွာ3500လောက်လက်ကားရမှာ။အဲ့ဒါဝယ်လို့ရှင်ပြည့်မယ်ထင်တာပဲရှင်။ Diamond 930ကျော်ဆိုတော့ဒီကောင်မလည်းတန်တယ်။ကိုင်ဖြစ်လဲဝယ်တယ်ဟဲ့သွား။ဘာဖြစ်လဲဆိုတော့ဒီ skin တွေကဝယ်တဲ့အရှုံးမရှိဘူးသိရမလား။အရန်လှတယ်လေ။ကွာပြည့်ပြီလားမသိဘူးရှင်နေရန်ခုန်နေပြီကြည့်လိုက်ကြရအောင်ရှင်။အခုမှ3000မရှိသေးတယ်ကြံ။ကဲမထူးပါကွာ3000လောက်ဖြစ်နေပြီဆိုတော့လေ Diamond 3ပြီးတော့ကွာနေထည့်ယူရမှာပေါ့ရှင်။အခုကြာတော့လေလှည့်လုံးတော့ကြပြီရှင်2000တောင်ပို့သွားတဲ့ဒုက္ခပဲ။အဲ့လိုမျိုးကျွန်မရဲ့လက်က event တွေမှာပုံမလှည့်ရရင်တော့မနေတတ်ဘူးရှင်။လူထက်ပို့ပြီးလှည့်ရမှာကျင်းတဲ့လက်တော့ဘယ်လိုလက်လဲမသိဘူး။ကဲအခုတော့ first skin လေးလဲလို့ရပါပြီရှင်။ပြောလိုက်တာ။အရင်ကကျွန်မဒီ first size MSC skin ကိုအရန်လိုချင်ခဲ့တာတိလားဘယ်လိုဝယ်ရမလဲကျွန်မမသိခဲ့ဘူး။အဲ့ဒါထိကျွန်မတော့ကုန်းတာရှင်။အခုကျွန်မ MSC skin ထဲမှာအသက်လက်တစ်ကောင်ရဲ့ဂျိုးဟတ်တစ်ကောင်ရဲ့ပဲကျန်ပါတော့တယ်ရှင်။ထပ်ပြီးတော့ဝယ်သိကိုတော့ event ပြီးကနေမှကျွန်မဆုံးဖြတ်တော့မယ်ရှင်။အဲ့လိုမျိုးတို့ကြီးလဲသွားတော့ကျွန်မအရန်သဘောကျနေရရှင်။ Oh my god အရန်မိုက်တဲ့အရန်ချေတော့နော်အရန်ဂရေဆိုးတော့နော် maybe အခုလိုက်ပြတော့ Diamond 2339ကုန်သွားပါတယ်ရှင်။ MSC skin 3កောင်ပိုင်ဆိုင်သွားတယ်ဆိုတော့တန်လားမတန်လားကောင်းမှရေးပေးကြအောင်နော်